ဆာလံချံခန်းကြီး65အငယ်1မှ4အိုးဖျားသခင်ဇီးအုံမျိုး၌ကိုရော့ရှိမှငြိမ်ဝတ်စွာနေ၍ချီးမွမ်းရပါ၏ကိုရော့အားလည်းတစ္ဆာဝတ်ကိုဖျားပါ၏ပတ္ထနာစကားကိုနားထောင်တော်မူသောဖျားကိုရော့ထံသို့လူသားအပေါင်းတို့သည်ချင်းကပ်ရကြလိမ့်မည်မတရားသောအမှုသည်အလွန်များ၍အကျွန်ုပ်သည်မတတ်နိုင်ပါသို့တော်လေအကျွန်ုပ်တို့ပြင်းမှချင်းအဖြစ်များကိုကိုရောဖြည့်ရှင်းတော်မူမည်တတိုင်းတော်အတွင်း၌နေ၍အထံတော်သို့ချင်းကပ်စေခြင်းဟာကိုရောရွေးကောက်တော်မူသောသူသည်မင်္ဂလာရှိပါ၏တန်ရှင်းသောဗိမာန်တော်ဒီဟုသောအိမ်တော်၌ကောင်းသောအရာတို့နှင့်အကျွန်ုပ်တို့သည်ဝါပြောကြပါစေသောအငယ်ငါမကိုအကျွန်ုပ်တို့ကိုကယ်တင်တော်မူသောဖျားအကျွန်ုပ်တို့၏ပတနာကိုနားထောင်၍အံ့ဖွယ်သောအမှုတို့ကိုတရားတော်နှင့်အညီပြတော်မူ၏ကိုရောသည်ဝေးစွာသောမြေကြီးဆွန်းနှင့်ပင်လယ်ဆွန်းတို့၌နေသောသူတို့၏ကိုးစားရာဖြစ်တော်မူ၏ကိုရောသည်တကိုးနှင့်ပြည့်စုံသဖြင့်အားကြီး၍တောင်များကိုတည်စေတော်မူ၏သမုတ်တရားမြည်တံလှိုင်းတဘိုးဟုံးတံလူတို့ယုံရင်ခတ်တံများကိုလည်းငြိမ့်စေတော်မူ၏အဝေးဆုံးသောအရတ်တို့၌နေသောသူတို့သည်ကိုရောဤနမိတ်များကိုမြည်၍ကြောက်ရွံ့ကြပါ၏နေထွက်ရာအရတ်နှင့်နေဝင်ရာအရတ်တို့ကိုရွှင်လန်းစေတော်မူ၏မြေကြီးကိုအကြည့်ရှုကြွားလာ၍မိုးကိုများစွာရွာစေလျင်ရေနှင့်ပြည့်သောဘုရားသခင်၏မြစ်အားဖြင့်အလွန်ကြွယ်ဝစေတော်မူ၏ထိုတို့မြေကိုပြုပြင်ပြီးမှမြေသားတို့အဖို့စပန်းကိုပြုပြင်တော်မူ၏အငြိတစေမစတုမြို့ရိုးတို့ကိုဆူဆွတ်စေပြီးလေပြင်းကိုတင်ကြီးသည်စီရင်ပြီးမှမိုးရွာသောအားဖြင့်ပြော့စေ၍ပေါက်သောအပင်များကိုကောင်းချီးပေးတော်မူ၏နှစ်တို့ကိုခြေဆုတော်နှင့်ပတ်ရတော်မူ၍ခြေတော်ရာတို့သည်စီဥယိုတက်ကြပါ၏တာယာသောတောအရတို့လည်းယို၍တောင်တို့သည်လည်းပီတိခန်းစည်းနှင့်စီးလျက်ရှိကြပါ၏ကျဆရာအရတို့သည်တိုးစိတ်စုတို့နှင့်ပြည့်စုံလျင်လေပြင်တို့လည်းစပန်းပင်နှင့်လွှမ်းမိုးလျက်ရှိပေကျူးအေးသောအတန်နှင့်တည်ခြင်းဆိုကြပါ၏